အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Moto Moosmine Pocket ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက် episode မှာတော့ Mofo Moosmine ဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်အားလုံးကိုကြံရွတ်ပြမှာဖြစ်ပါတယ်ကျွန်တော်ရွတ်ပြမဲ့ကြံရနာမည်ကလွန်ခဲ့သောလာဝန်း၌လို့အမည်ရပါတယ်ဒီကြံရကကျွန်တော်ကိုကြံရတွေကိုချစ်တက်လာအောင်ကြံရတွေကိုတန်မှုထားတက်လာအောင်တင်းနေခဲ့တဲ့ပထမအဦးဆုံးကျွန်တော်ရဲ့လက်ဦးဆရာဆိုရင်လည်းမမားပါဘူးကျွန်တော်ဒီကြပြာကိုဘယ်လိုစသည်လာခဲ့လဲဆိုတော့ကျွန်တော်ကိုရနက်မှာကျွန်တော်စသည်ခဲ့တာပါ MNTV လာဘယ်လို channel 9လာတော့ကျွန်တော်သိချာမမမိတော့ပါဘူးအဲ့ channel အဲ့နှစ်ခုနေရာတစ်ခုကရတနာဘုံဆိုတဲ့ဇလန်းမြန်မာရုပ်တံဇလန်းတွေကိုအဲ့နှစ်ကလွှင့်နေပေါ့နော်ဆိုတော့အဲ့ဇလန်းတွေကမန္တလေးမြို့ကိုနောက်ခံထားပြီးတော့ကျောင်းသားဇလန်းတွဲလေးပေါ့နော်အဲ့ဇလန်းတွဲကိုလွှင့်ပါလေအဲကျွန်တော်အဲ့ဇလန်းတွဲကိုကျွန်တော်တိုက်ဆိုင်လာပဲအဲ့ဇလန်းတွဲတဲ့က episode တစ်ခုကကြပြရွတ်တဲ့အခန်းပါပါလေကျွန်တော်လည်းအဲ့အခန်းကိုမှကျွန်တော်ကြည့်ရတယ်တိုက်ဆိုင်သွားပါလေဇိုင်ယံမင်းသမီးကအဲဇိုင်ယံမင်းသားကိုသူတို့ကျောင်းမှာလုပ်တဲ့ကြပြရွတ်ပွဲမှာအဲ့ဇိုင်ယံမင်းသားကိုရည်ရွယ်ပြီးတော့ရွတ်ပြတဲ့ကြပြလေးပေါ့နော်အဲ့ကြပြာကိုနားတော်မိကနေကအဲကျွန်တော်ကိုယ်ထဲမှာကြပြာပူးစဝင်လာတာပေါ့နော်အဲကိုရန်ဆိုတော့အဲ့ကနေကနေစပြီးတော့ကျွန်တော်မတောက်တောက်ကြပြာကြီးရှောက်ရေးခဲ့တာပေါ့နော်အဲ့ကြပြာစအုပ်လေးကျွန်တော်စီမှာအမတ်တရားနေနေကျွန်တော်ခုထိတင်ထားပါတယ်အဲကျွန်တော်ပြန်ဖတ်တိုင်းလေးအမြဲရည်နေရတဲ့အဲကျွန်တော်ရဲ့ကြပြာစအုပ်တွေပေါ့နော်အဲ့တော့ကျွန်တော်ကိုရန်ပြီးတော့ဆယ်တန်းကျွန်တော်ဘော်ဒါသွားတယ်ပေါ်ရနေကျွန်တော်ဆယ်တန်းဖြီးပြီးတော့ပြန်လာတယ်ပြန်လာတော့တိုက်ဆိုင်သွားပဲအဲ့ဇလန်တွေကအဲ့နှစ်မှာပြန်လွင့်နေပေါ့နော်ပြန်လွင့်တော့ထပ်ပြီးတော့တိုက်ဆိုင်သွားပဲကျွန်တော်ကြည့်တဲ့အပိုင်းကအဲ့ဒီကြပြရော့တဲ့အခန်းမှာပြန်ဖြစ်နေပေါ့နော်အဲ့မှာကျွန်တော်ဖုံးမြန်မြန်ထုတ်ပြီးတော့အဲ့ကြပြကိုကျွန်တော် record အသွင်းလာပါတယ် record သွင်းပြီးတော့ကျွန်တော်ကြိုက်လို့ဆိုပြီးတော့ကျွန်တော်ကြိုက်တဲ့ကြပြရည်ဆိုပြီးတော့ကျွန်တော်တတစာအုပ်တုပ်ထဲမှာကျွန်တော်လက်ရေးမှုနေပေါ့နော်ကျွန်တော်ပြန်ကူးထားတဲ့ဟာတွေရှိပါတယ်ဆိုတော့ကျွန်တော်အဲ့ဒါကိုဒီနေ့အားလုံးကိုဖတ်ပြပါမယ်လွန်ခဲ့သောလာဝန်း၌အချိန်တွေဟာပြက်ကြိန်ထဲမှာနိုင်လက်တန်လေးနဲ့ခေါင်းကိုစောင့်မိပြီးတည်နေကြပြီးနှင်းတွေနဲ့မိုးရီဇက်တွေလွယ်အိတ်ထဲထည့်လွယ်ခဲ့ရတဲ့ကြောင်းဖွင့်ချိန်တွေကိုငါမှမမိကျောင်းပိတ်သွားရင်အတိတ်ဟာကျောင်းကော်ရီဒါတွေကြားမှာရှောက်သွားနေတော့မှပြတင်းပေါက်မှာရပ်ပြီးကျောင်းတော်ကြောင့်စဉ်းစားမယ်တငယ်ချင်းတွေကြောင့်စဉ်းစားမယ်ညီကြောင့်စဉ်းစားမယ်ညစ်စနိုးပေးခဲ့ဦးတဲ့ဆိုင်ကယ်လေးကြောင့်စဉ်းစားမယ်တကယ်တော့ဒါမစဉ်းစားပါဒါမစဉ်းစားပဲဝင်လာတဲ့အကြောင်းတွေကျောင်းဝင်မှာဖွင့်ဆောင်ခဲ့ဦးရဲ့ထီးလေးတစ်ချောင်းကိုနာတို့ပိတ်လိုက်ကြရအောင်တချောက်ပင်မှာနားနေတဲ့ငှက်လို့တိတ်ဆိတ်အထီးချင်းနားထဲမှာလည်းမြင့်အတန်ကြီးရှားနေတယ်လို့တယောက်နဲ့တယောက်ဝေးပေါ်သွားတဲ့အခါမှာတယောက်နဲ့တယောက်နီးစက်ခဲ့ဘူးပါတယ်လို့ကိုယ်နှလုံးသားကိုယ်ကိုသတိပေးရုံကဒဏ်ရာရစာအုပ်ထဲကဘောဘုံတစ်ချောင်းငင်းကြလာတာကိုလှမ်းမဖမ်းမဲငေးနေလိုက်တယ်လို့မျိုးမင်းကဆုံးလုပ်ခဲ့ရတာပါကျင်းနေပါတယ်လို့မြေကြီးတွေနဲ့ပြောတဲ့အခါတယောက်ယောက်ကမြေကြီးတွေကိုမမြင်ချင်အောင်ဆောင်ပေးရမှာငါမျိုးကိုချစ်တယ်ကျောင်းတော်ကိုလည်းချစ်တယ်တငယ်ချင်းတွေကိုလည်းချစ်တယ်ချစ်တယ်လို့မပြောပြခဲ့တဲ့လူတယောက်ကိုလည်းတိတ်ချစ်ခဲ့ပါတယ်ကျောင်းတကားကြီးပိတ်တယ်လို့ငါတို့ရင်ဝင်တွေကိုလည်းပိတ်တယောက်ကိုတယောက်ဘလောက်တတိယရစောစောအေးကြီးနော်နောက်တစ်ချိန်ပြန်ဆောင်ကြအောင်မှာကြိုတွေးရင်ခါအိုရင်နာငါတို့ပြန်ဆောင်အောင်မှာလားပြောက်ဆုံးသွားမှာလားဖះကိုလိုက်ရှာပြီးလဲမမင်းရောပါအိမ်မက်တွေကိုလောင်အိမ်ဖွင့်လွန့်ချင်ရာလွန့်ပါစေတော့ကံကြမ္မာရဲ့အထားသူမှာပဲငါငုံနေပါတော့မယ်ရတနာဘုံရုပ်တံဆက်လမ်းတွေမှာကူးယူဖို့ပြပါသည်